အမေရိကန်နဲ့တရုတ်သမ္မတရှီရိုဂျီ20မှာတည်တံ့တွေ့မယ်လို့ပြောလာပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတရှီရိုဟာလာမယ့်တနင်္လာနေ့မှာအင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာကျင်းပမယ့်စီးပွားရေးအင်အားကြီးနိုင်ငံ20 G20 အဖွဲ့အစည်းဝေးမှာတီးခြားတွေ့ဆုံဖို့စီစဉ်ထားပါတယ်။ဒါဟာသမ္မတဘိုင်ဒန်တာဝန်ယူပြီးနောက်ပိုင်းပထမဆုံးကြိမ်တရုတ်သမ္မတရှီကျင်းဖြစ်တဲ့လူချင်းတွေ့မယ်လို့အင်ဖြူတော်လုံခြုံရေးအကြံပေးဂျိတ်ဆူလီဗန်ကသတင်းတောက်တွေကိုပြောပါတယ်။ကောင်းဆောင်တို့တွေ့ဆုံတဲ့အခါနှစ်နိုင်ငံကြားပုံမနဲ့ဆိုင်တဲ့ဆက်သွယ်ရေးလမ်းကြောင်းကိုဆက်လက်ထားရှိဖို့တာဝန်ယူမှုရှိတဲ့ပြိုင်ဆိုင်မှုဖြစ်ဖို့နဲ့အကျိုးစီးပွားတူညီတဲ့နေရာတွေမှာအတူတကွပူးတွဲလှုပ်ဆောင်ဖို့ဆိုတဲ့အချက်တွေပေါ်အဓိကဆွေးနွေးဖို့ရှိတယ်လို့အင်ဖြူတော်ကပြောပါတယ်။သမ္မတဘိုင်ဒန်အနေနဲ့တရုတ်ကထိုင်ဝမ်ရေလက်ကြားငင်းချမ်းရေးနဲ့တည်ငြိမ်ရေးချိန်ချောင်းနေတဲ့ကိစ္စအပါအဝင်လူခွင့်ရေးချိုးဖောက်မှုကိစ္စဒါအပြင်အမေရိကန်နဲ့မဟာမိတ်တွေစိုးရိမ်နေတဲ့တရုတ်ရဲ့အန္တရာယ်ရှိတဲ့စီးပွားရေးဆိုင်ရာကျင့်သုံးမှုတွေကိုလည်းဆွေးနွေးဖို့ရှိတယ်လို့အမေရိကန်ဆိုးရအကြီးတန်းအရာရှိတွေကသတင်းထောက်တွေကိုပြောပါတယ်။သမ္မတနှုတ်ဦးဟာပြီးခဲ့တဲ့ဇူလိုင်လတည်းကနောက်ဆုံးဆက်သွယ်စကားပြောခဲ့တာဖြစ်ပြီးတယ်လီဖုန်းဒါမှမဟုတ်အင်တာနက်ကတဆင့်အချိန်ကြီးတော့ဆက်သွယ်ဖို့ပါတယ်။ဒါအပြင်အမေရိကန်သမ္မတအနေနဲ့မကြသေးမီကမစ်ဆိုင်းတုံးတွေပြစ်လွတ်စံသက်ခဲ့တဲ့မြောက်ကိုရီးယားအရေးပါဝင်ရုရှားယူကရိန်းစစ်ပွဲကိစ္စတွေကိုလည်းတရုတ်သမ္မတနဲ့တွေ့ဆုံစဉ်ဆွေးနွေးဖို့ရှိတယ်လို့အမေရိကန်ဆိုးရတာဝန်ရှိသူတွေကပြောပါတယ်